အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC ကွန်ပျူတာ online training ရမိကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီကွန်ပျူတာတွေထဲမှာအသုံးပြုတာပေါ့နော်ကျွန်တော်ဒီနေရာမှာဆိုလို့ WMV ဆိုတဲ့ file format ကို MP4 format ဖြစ်ကိုကျွန်တော်တို့ကြောင်းလဲတဲ့နည်းဖြစ်ပါတယ်အဲ့ဒီကကြတော့ကျွန်တော်တို့က software တစ်ခုခုကိုအသုံးပြုတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့က run box ပေါ့နော်ကျွန်တော် CDM ပြီးတော့တခါတည်းပြန်ပြီးတော့ဒီ command box လို့ခေါ်တာပေါ့ command box ကပြီးတော့တစ်စင်ကျွန်တော်တို့ပြန်ပြီးတော့ချိန်တဲ့နည်းကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ file ကိုတစ်ချက်လောက်သွားကြည့်လိုက်အောင်နော်။အဲ့ကိုသွားကြည့်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ BC intro ဆိုတဲ့ file ထဲမှာရှိတယ်။အဲ့တော့ဒီနေရာမှာကျွန်တော်နာမည်လေးပေးထားတယ် chain format ဆိုပြီးတော့နော်။သူရဲ့ file type ကကျတော့ကျွန်တော်ဒီနေရာမှာ WMV ဆိုပြီးတော့တွေ့ရလိုက်မယ်နော်။ဒီမှာ file type ဒီပေါ်မှာ right click ထောက်လိုက်ပြီးတဲ့အခါကျရင် property ကမြည်သွားကြည့်လို့ရှိရင်လည်းကြည့်လို့ရတယ်နော်။ဒီမှာကျွန်တော်တို့ဒီမှာ WMV file ဆိုပြီးတော့တွေ့ရလိုက်မယ်နော်။ W file format ဖြစ်ပါတယ်။အဲ့တော့ဒီ format ကကြတော့ကျွန်တော်တို့ကဘယ်လိုပြလို့ပြန်ပြီးတော့ချိန်ပြရလဲဆို YouTube တို့ဘာတို့မှာတော့ direct တင်လို့ရတယ်ခုနောက်ပိုင်းကျွန်တော်တို့ဒါ Facebook တွေဘာတွေမှာတင်လို့မရအောင်အဲ့ဒီ format ကနော်တချို့နေရာတွေမှာနေရာဆုံးတင်လို့မရအောင်ပေါ့နော်ကျွန်တော် online မှာ upload လုပ်တဲ့အခါမျိုးကြာလို့ရှိရင်အဲ့ဒီကကြတော့ကျွန်တော်တို့ကသူ့ကို format ပြန်ချိန်တယ်ချိန်တဲ့နေရာမှာလည်းပဲကျွန်တော်တို့ software နဲ့ချိန်လို့ရတာတွေရှိတယ်နောက်ခြားနည်းတွေလည်းရှိပါသေးတယ်အဲ့တော့ကျွန်တော်တို့ software နဲ့တင်တဲ့ချိန်တဲ့နည်းကတော့ကျွန်တော်ရှေ့ပိုင်းနေမှာတင်ပေးထားတဲ့ software နှစ်ခုနဲ့ပြန်ပြီးချိန်လို့ရတဲ့နည်းစနစ်ပေါ့နော်MP4 လို့များသောအားဖြင့်သုံးတာတော့ကျွန်တော်တို့ format factory ကနေချိန်လို့ရှိရင်တော့သုံးများကြပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က software ကိုမလိုဘဲနဲ့တစ်ခါတည်းတန်းပြီးတော့ချိန်တဲ့နည်းကိုပြောပြမှာဖြစ်ပါတယ်အဲ့ဒီ format ကဘယ်လိုနေရာကအများဆုံးအဖြစ်လာတတ်တယ်ဆိုရင်ကျွန်တော်ဒီနေရာမှာ first tone capture လို့ခေါ်တဲ့ဒီ second recording software ပေါ့နော်အဲ့ဒီ software ကပြီးတော့ကျွန်တော်တို့က recording လုပ်လိုက်တဲ့အခါကျရင်အဲ့ဒီ WMV ဆိုတဲ့ format နဲ့သူကထွက်လာတာဖြစ်ပါတယ်နော် okay အဲ့ဒီခါကျတော့ဒီမှာအဲ့ဒီ file လည်းပဲကျွန်တော်အဲ့ဒီ software recording software နဲ့ကျွန်တော် record လုပ်ထားတာဖြစ်ပါတယ်အဲ့ဒီကကြတော့ကျွန်တော်တို့ကဒီကောင်ကို MP4 format ပြင်နဲ့ပြန်ချိန်မှာဖြစ်ပါတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမဟုတ်လောလောဆယ်တော့ကျွန်တော်ဒီထဲကိုဝင်ထားလိုက်တယ်ပေါ့ဗျာနော်တခါတည်းကျွန်တော်တို့ရဲ့ဒီ computer drive ထဲကိုဝင်ထားလိုက်တယ် local date ဒီမှာပေါ့နော်ဒီမှာသူ့ရဲ့ location ကိုကြည့်လို့လည်းရတယ် this PC local date ဒီရပြီးတော့ကျွန်တော်တို့ PC intro ဆိုတဲ့ဒီ folder တွေကိုသွားထားတာဖြစ်ပါတယ်အဲ့တော့ဒီဘောကကျွန်တော်တို့ search box မှာတစ်ချက်မောင်းနဲ့ click တစ်ချက်ပေးမယ်click ပေးပြီးသွားတဲ့အခါကျရင်ဒီမှာ auto select ဖြစ်သွားတာเนาะအဲ့နေရာမှာကျွန်တော်တို့ရိုက်ကမဲ့စာကြတော့ကျွန်တော်တို့ CMD ဆိုပြီးတော့ရိုက်လိုက်ရမှာဖြစ်ပါတယ် CMD လို့ရိုက်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ enter ခေါက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ command box ချလာမှာဖြစ်ပါတယ်အဲ့လိုကြားလာပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာရိုက်ကမဲ့စာကြတော့ကျွန်တော်တို့က REM ဆိုပြီးတော့ RAM ဆိုပြီးရိုက်ပေးရမှာဖြစ်ပါတယ်နော် REM လို့ရိုက်ပြီးတဲ့အခါကျရင် space တစ်ချက်ချပါspace ချပြီးသွားတဲ့အခါကျရင် keyboard ကပြီးကျွန်တော်က double condition ဖွင့်ပါနော် open inverted comma ကိုဖွင့်ပေးရမှာဖြစ်ပါတယ်အဲ့မှာဖွင့်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ဒီနေရာမှာဒီချိန်မဲ့ file ရဲ့ format ကဒီ name ပေါ့နော် file ရဲ့ name ကိုကျွန်တော်တို့က copy ယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာသူ့ကို mouse နဲ့တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျရင်သူအဲ့ဒီစာကိုကျွန်တော်တို့ copy ကူးလိုက်ပါ copy ယူပြီးသွားတဲ့အခါကျရင်တော့ဒီအောက်ကကျွန်တော်တို့ wrap out ကိုပြန်သွားလိုက်နော် wrap out ကိုသွားပြီးတဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ control နဲ့ v နဲ့ကိုအတွက်နှိပ်မယ်အမှနေပြီးတဲ့အခါကျရင်ကျွန်တော်တို့test ပေါ့နော်ဒီမှာ full stop လေးထည့်လိုက်တာပါနော်သူရဲ့ကျွန်တော် dot ထည့်လိုက်တယ်ထည့်ပြီးသွားတဲ့အခါကျရင်ရဲကမစ်စာကျွန်တော်တို့ WMV ဆိုတာကိုရိုက်ပြရမှာဖြစ်ပါတယ်WMV လို့ရိုက်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ double condition ကိုပြန်ပိတ်လိုက်ပါပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ space တစ်ချက်ချမယ် space တစ်ချက်ချပြီးတော့နောက်ကပြန်ပြီးကျွန်တော်တို့ double condition ဖွင့်ပေးရမှာဖြစ်ပါတယ်အဲ့လိုဖွင့်ပြီးသွားတဲ့အခါကျရင်ကျွန်တော်နောက်တစ်ချိန်ထပ်ပြီးတော့ control နဲ့ v နဲ့ keyboard ကပြီးနှိပ်လိုက်ပါတော့ကျွန်တော်ပြေးပြန်ချမယ်ဒီ file name ကိုဒီနေရာမှာထပ်ထည့်ပေးတာဖြစ်ပါတယ်အမှတ်ထည့်ပြီးသွားတဲ့အခါကျရင်သူ့ကိုလည်းကျွန်တော်တို့က DOS ဒီအခါတော့ကျွန်တော်တို့ကဘာကိုချိန်မှလဲဆိုတဲ့အခါကျတော့ MP4 ဖြစ်တဲ့အတွက်ကြောင့်မလို့ MP4 လို့ရိုက်ပေးပါโอเคအဲ့ဒီလို MP4 လို့ရိုက်ပြီးသွားတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကဘာလို့မလဲဆိုတော့ double condition ပြန်ပြီးတော့ပိတ်လိုက်ဖြစ်ပါတယ်အဲ့လိုပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အတက်မှာအတာခောက်ချလိုက်နော်ဒါဆိုရင်ကျွန်တော်တို့မှာရသွားပြီဒီမှာ chain format ဆိုပြီးတော့ file logo လေးပါပြောင်းသွားလိုက်မယ်ဒါကတော့ကျွန်တော် VSC ကို MP4 ဆိုရင်ကျွန်တော်က VSC နဲ့ချိန်ထားလို့ပေါ့ဗျာနော်ဒါဆိုကျွန်တော်ဒီနေရာမှာပိတ်ချလိုက်လို့ရတယ်ပိတ်ပြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်လောက်ကြည့်လိုက်သူရဲ့ file extraction ဒီ MP4 ဖြစ်ကိုပြောင်းလဲသွားတာတွေ့ရမှာဖြစ်ပါတယ်နော်ဒီနေရာမှာသွားကြည့်လို့လည်းရတယ်တော့ဒီမှာဆိုရင် MP4 ဖြစ်နေကျွန်တော်တို့ကပြောင်းလဲသွားလိုက်မယ်ကျန်လို့ဒီဟာကိုကျွန်တော်တို့က VSC player နဲ့မဖွင့်ချင်ဘူးဒီလို logo ပေါ်လို့အခြားဟာနဲ့ကျွန်တော်တို့ဖွင့်ချင်တယ်ဆိုတော့ကျွန်တော်ဒီနေရာမှာပြန်ချိန်လို့ရတယ်နော်ဒါလို့ကျွန်တော်ကဒီနေရာမှာသူ့ရဲ့မူရင်းပေါ့ဗျာနော်တကယ်ဘယ်လိုရှင်းအောင်မလဲဆိုတော့ကျွန်တော်တို့ media player နဲ့ဖွင့်လို့လည်းရတယ်ဒါမှမဟုတ်ကျွန်တော်ကဒီမှာ movie STP ပေါ့နော်ဒါကြတော့ကျွန်တော်က Windows က automatic ပါတယ်media ဟိုက player ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ okay လို့ပေးလိုက်မယ်နော်ဒါဆိုရင်အဲ့ဒီ file ပုံစံလေးနဲ့ကျွန်တော်တို့ပြောင်းသွားလဲမကြိုက်တာနဲ့ဖွင့်လို့ရတယ်ကိုဖွင့်ချင်တာပေါ့နော်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်
ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39ကို88392121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မီတစ်ဆင့်လဲဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။ Facebook Page Messenger ဆက်သွယ်လို့လဲဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ပေးရမီတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါခင်ဗျာ။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေ။